တင်းနှင်းဆိုင်ဖြစ်ပါတယ်ရန်ကုန်တိုင်းနေလာရှင်ဆိုင်တာပါအသက်ကတော့22နှစ်ပါရှင်ခဏနေစင်ပေါ်တက်ရမယ်ဆိုတဲ့အတွက်အရန်ဆိုင်လို့ရှာနေပါတယ်ဆရာနဲ့အလုံးနဲ့တယောက်ကိုရွေးရမယ်ဆိုတော့ဆရာဆောက်ခုစိတ်ရှိသွားကြပါတယ်သူတချင်းတွေလည်းကြိုက်ပါတယ်ဆရာကိုလည်းအရင်ကအားပေးနေရပါမိဆိုတာကောင်းပါတယ်ဒါပေမဲ့ရိုင်းတဲ့နေရာလေးတွေလို့မရောက်တာလေးတွေเนาะတပိအဲ့အတွေ့အကြုံနည်းနည်းနည်းသေးတယ်เนาะဆိုတာကတော့အတန်ထုတ်တာတွေပါကြီးကတော့ရဲတင်းတင်းထုတ်နေတယ်ဒါပေမဲ့ pitch တွေကတိတ်ပြီးတော့မရောက်တဲ့နေရာလေးတွေလို့တခါလေးကျော်သွားတဲ့နေရာလေးတွေเนาะအဲ့ဒါစိတ်တွေကလောလို့လည်းပါတယ်เนาะတပိအတွေ့အကြုံလေးတွေများရင်ဒါလည်းပို့ပြီးတော့ကောင်းလာမှာပါအခုတော့ဆရာတို့ရေးလို့မရတယ်เนาะတပိ